Let's go.
Aduh, kau tiba wah. Nenek, apa ni yang baru? Nenek, lejo ni bayi nyai. Pina wah dah bila lusi ni? Nya. Nya mui apa? Aduh, bila lagi. Aduh, ni, asyik nak kau. Mau dua dia, no? Okay, let's go. Apa itu aja malah tu? Mangsui lincu ni. Mangsui lincu. Apa tu ya? Ingus tu ya, ham ya tu ya. Lain. Tami. Eh, apa? Iya, Benny yang tu lah ni mami. Eh, tiga ni. Tami. Let's go. Ubi ada apa kau ni? Rubber tinggi. Rubber tinggi. Rubber tinggi. Jadi kalau tunggu dia siapa? Jadi ni yang awal juli, aku ni beli. FBI, tuan di bawah. Nyabet semua orang kau beli. Jangan lupa like, share, dan subscribe.
1, 2, 3, let's go! ကျန်တက်ကနေပြီးတော့ထွက်လာတာတော်တော်ခီးရောက်နေပါပြီကျွန်းနေအားလုံးရဲ့အလဲနေရာတော့ကိုရောက်လာပြီပါတယ်ကြာခင်မှာမောင်တွေလေးကျွန်းတို့ရဲ့ private boat ကြီးอ่ะ site cat တော့ ပါပြတော့တက်มาလေနော်တကယ်ကိုဒစ်ကဗရီချန်နယ်မှာပဲမြင်မှုခဲ့ရင်ငပြန်ဝင်ကျွန်တော်ခုနကပဲမျက်ဝါးထင်နေမြင်ရပါတယ်ဒီဘက်နေရှိနေပါပါတယ်ပထမဆုံးစမြင်ရတဲ့ဟိုရေနေတရွာဖြစ်ပါတယ်မနေ့ကငားရီရတော့ငုံသေးဟိုသူစမ်းဟိုတာမန်မြင်နေနေကြမှုတဲ့အရာပေါ့ပြီးရင်ဟိုဘက်ကျွန်းရောက်လို့ရှိနေရင်ရင်ငုံတဲ့ခါကြီးကြရတယ်ဘယ်လိုမျိုးရေနေတရွာအထူးစမ်းနေထပ်တွေ့ရအောင်လဲ
ยาวเลยนี่อ่ะเดี๋ยวไม่ได้หรอกเดี๋ยวไม่ได้หูชี้เผาะแท้เลยยีเผาะแท้ชี้เผาะแท้เราก็เพียงช่วยอ่ะไลน์มูได้จ้ะเนาะแล้วก็มูใต้มีมูได้มูได้แล้วแล้วแล้วแต่มาตะแต่ตะก็ยีน้องอ่ะเงินน้องอ่ะเยอะดีอากาตาตะมาเดียวอยู่ป่ะไอ้นี่ก็ยีเปียวแท้กะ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 ยีเปียวแท้ไปป่ะไอ้แล้วยีเปียวแท้ไอ้ตึกจองนี่เลยเราอินเทอร์วิวไปเอามั้ยเดี๋ยวจ้ะบ้าบันนี่เงินน้องอ่ะเงินน้องสุดแท้วะล่ะบ่ฮะงาแล้วตัวยะลิสีอ่ะวะยะลิงาแล้วก็นี่ภิยอแล้วนี่ก็ดีเหมือนกันเนี่ยว่าโซเชียลดีNgapali หมดเนาะช่างล่ะช่างล่ะไกลอยู่ล่ะพี่ไอ้มาโอ้น่าล่ะแก้แก้หมูเนี่ยแหละกูอ่ะบอกหลุไปในไอ้มาหลุช่างล่ะนี่เต้อยู่ตรงนี้ဆိုလို့ရှိရင်ခင်ဗျားရဲ့လို့ပြီးပုံကွာတက်တော့ဆိုအဲ့လိုရွက်လီနဲ့အဲ့လိုဒီช่างล่ะကမ်းဘက်ကနေပြီးတော့เต้อยู่ကျော်นี่ရွက်လီပါနဲ့ကွာဘူးကွာအဲ့တော့အဲ့လိုလိုင်းမှုရာရပါတယ်ညစာလို့ရှိရင်လို့ခြေထဲမှာနေရအောင်ကြိုက်ပြီးတော့ရွက်လီစီးရဲ့အတွက်ကောင်ကအများကြီးပဲအဲ့တော့ဘာပြောပြီးလဲသွားရင်ဒီနေ့ပြန်ပြီးတော့အဲ့ဒီအရာသာလေးကိုပြန်ပြီးတော့ဆက်ခန်းစားဆမြုပ်ပြန်ဆမြုပ်ပြန်ပြန်တွေ့တောင်းတအံ့အားမရှိဘူးဘာဖြစ်မှာလဲရေငုတ်ကတော့ဆောင်းလာတော့ပြောဖို့ကောင်းတယ်ရေငုတ်ဖို့အတွက်ချောင်းတယ်ဘယ်ပေါက်တော့ပြည်လဲပြည်ရေအောက်အနက်ပီတီအားလောက်ဒီကျွန်တော်ငုတ်ဖို့ဆင်းလာတာဘာလို့ဘုံတော့မှ live တစ်လိုက်ဖြစ်နေရလဲအော်ဒီနေ့ကပုံမိုက်ပါဘောနော်မြတ်ပုံမိုက်ပါဘာလို့ဒီနေ့ကပုံ live check ကနေဆင်းမယ်လေဒီဘောမှာဘောလုံးမျိုးနေပေါ့ဗျာဒီနေ့ကပြောမယ်ဆိုရင်မြန်မာလူမျိုးသက်သာ foreigner ပို့ပြီးတော့သွားတယ်နေပို့ဖြစ်ဒီနေသားကန်နေရလဲပြောရဲဒီဘက်ကျွန်းနေလူမျိုးလာကြတာ tourist attraction နေရလို့ပြောရဲဟုတ်တယ်အဲ့ဒါပါကျွန်တော်တို့လူမျိုးဒီခြောက်ကကျွန်တော်တို့လည်းကန်ကောင်းပါတယ်ကျွန်တော်တို့ရဲ့အစီအစဉ်ကြီးတွေပြည်သက်တွေလည်းကန်ကောင်းတယ်လို့ပြောရပါဘူးဆိုတော့လူမျိုး tourist တွေသာများသောအားဖြင့်သွားလေးရှိတဲ့ဒီလူမျိုးနေရာတွေကိုကျွန်တော်တို့ရေသွားခွင့်ရတာတော့ပြည်သက်တွေလည်းမိတ်ဆက်ဖို့လည်းကန်ကောင်းပါတယ်ပြောင်းလို့ပြီးကြတဲ့ sponsor တွေဖြစ်တဲ့ဟိုဟန်ရပ်ဒါဆိုတော့အိုင်မဲဆိုတော့ပြီးတော့ဒီပင်ရင်းတဲ့အေရီယံကြီးရောဂျာဒီဒါရိုက်တာရောခူရောအားလုံးလည်းကျွန်တော်ကညီရနေပဲကျေးဇူးအများကြီးပါတယ်။ဒါဂျာရဲမှာဖြတ်ပြတော့နောက်ထပ်တစ်ခါကျေးဇူးထပ်နေအောင်ပါပြီးကန်နေကြလို့ရှိရင်ဟဲ့သူပျော်နေလို့အရန်အောင်ထပ်ပြီးတော့ကျေးဇူးတင်တာပါ။အောက်ပြန်ဆက်လိုက်ပါအောက်ပါ။အောက်ပါလေကျေးဇူးပါတော့။ကျေးဇူးရပါဘုရားသမားလူလူ live jacket တွေနဲ့ညီငုံမှုစုံတွေနဲ့ပြည်သက်ကြီးကိုကြောက်ကြောက်ပြင်းနေကြီးရုံကြောက်ပါပါအဲဒီတစ်ခါလေးခုံစင်းလိုက်ကောင်းတော့ small three shot ပါပါပြီးရောက်တော့မှဖြစ်ပါတယ်အခုတော့ကျွန်တော်ငုံပြနေရောက်တော့မှရောက်တော့ကြာတော့ small three shot ကောင်းမူတာလေးကြောက်စေသောကြောက်စေသောသူတို့ကောင်းမူတာလေးကြောက်စေသောကြောက်စေသောជីវတော်တဲ့စေတာဟုတ်ရဲ့ကြောက်လိုက်တာလို့ပါဟုတ်ဘူးရဲ့ဘယ်မှာဟမ်မင်းရောအလင်းမကောင်းအောင်မောင်းမဲတာတင်းမောင်းဘူးသူမောင်းနေတယ်လို့လေတော့မောင်းနေရအားလေးမှုထစ်စေအားကျန်နေမှာသူစုသူမာရူသူစုရဲ့အလေးဘူးသူစုရဲ့ဒါရရနော်ခြေရင်းကြီးကိုခုမှမောင်းဘူးလားကားပဲမောင်းဘူးလားသာကားပဲမာလေးမူသူစုမာလေးမူသူစုနဲ့မာလေးမူ
တွေနဲ့နိုင်မှာမမြတ်နေဟုတ်ပါလားတန်လဲအင်ကောင်ရမိုက်ပါပါပူYeah, you're damn close.